ထောင်မြို့နယ်တောင်စုံကျေးရွာမှာမြေပြင်လူဦးရေစင်ကောင်းနေတဲ့ကျေးရွာအုပ်ချုပ်ရေးမှုနဲ့ရုံးစီမတအူရောဇန်နဝါရီလ၁၇ရက်နေ့ပိုင်းကတနနေ့ပြည့်ခတ်ခံရပြီးတည်ဆောင်းခဲ့တဲ့လို့ဒေသခံတွေထံကသိရပါတယ်။တောင်စုံကျေးရွာအုပ်ချုပ်ရေးမှုဖြစ်သူဦးစိုးသိန်းနဲ့ရုံးစည်မဖြစ်သူတို့မှာဇန်နဝါရီလ13ရက်ညနေ3:40မိနစ်အချိန်ခန့်ကတောင်စုံကျေးရွာအတွင်းမြေပြင်လူရေစင်ကယူနေစဉ်အမိမတိလက်နက်ကင်များမှတနက်ဖြစ်ပြစ်ခတ်သွားခြင်းဖြစ်ကြောင်းဒေသခံတို့ကပြောကြားပါတယ်။၎င်းကဆက်လက်ပြီးစည်မကတော့အခင်းဖြစ်တဲ့နေရာမှာတနက်တရားနဲ့ပွဲချင်းပြီးတည်ဆုံသွားတာလို့သိရတယ်။ဦးစိုးသိန်းကတော့တထွန်ခရိုင်ပြည်သူ့စစ်ရုံကိုရောက်မှတည်ဆုံသွားတာလို့သိရပါတယ်လို့ပြောကြားပါတယ်။တထုံမျိုးနယ်တောင်စုံကျေးရွာအုပ်ချုပ်ရေးမှုနဲ့ယုံစည်မအားတထုံပြည်သူ့ကာကွယ်ရေးအဖွဲ့ပကဖမရှင်လင်းခဲ့ကြောင်း၎င်းတို့အုံပြုနေတဲ့လူမှုကွန်ရက်ဆာမျက်နှာပေါ်ထုတ်ပြန်ချက်ရသိရပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ9ရက်နနက်7:00အချိန်ခန့်ကတနင်္လာရီဒေသကြီးတဝဲခရိုင်လောင်းလုံမျိုးနယ်ကမျော်ကင်းကျေးရွာတွင်မြေပြင်လူဦးရေစည်ရင်ကောက်ခံနေတဲ့ဌာနဆိုင်ရာများပါဝင်တဲ့အဖွဲ့တိုက်ခိုက်ခံရပြီးလုံခြုံရေးတပ်ဖွဲ့ဝင်တဦးသေဆုံးခဲ့ကြောင်းဒေသခံများရဲ့ပြောကြားချက်များအရသိရပါတယ်။